ี้จะเรา chapter 2เนาะ chapter 4เนี่ย part 2ป่ะเนาะ part 2มาจะเราဒီ interface เนี่ยปะทะได้อะไรนี่ดาตลอดเลยจะเราပြောပြီးပါပြီเอา line นี่ဒီဟာนี่ပြောได้ဟာเนี่ยပြီးပါကျွန်တော်အခုဘာကြီးပြောဖို့ကြံတော့ဆိုလို့ရှင် part 1มาကျွန်တော်ဒီအပိုင်းนี่ပြီးပါရဲ့ part 2มาကြာလို့ရှင်ကျွန်တော်ဘာအပိုင်းသွားမလို့ဆိုရင်ဒီ drawing setup လုပ်တဲ့ဟာပေါ့အဲ့တော့ setup မလုပ်ခင်မှာကျွန်တော်နားလဲထားမှာဒီAutoCAD drawing นี่มาซวยกันมาดีกว่า drafter တယောက်အုံနေနဲ့ဘာတွေတိထားမှာလို့ရှိရင် drawing unit တွေเนาะ drawing unit တွေအကြောင်းကိုနည်းနည်းလေးနားလည်ထားမှာဘယ်သူအတွက်လဲဆိုရင် drafter တယောက်အနေနဲ့ဘာလို့ဆိုရင်အဲ့တော့ unit တွေကျွန်တော်ဘာတွေရှိတော့ဆိုလို့ရှိရင်အခုကျွန်တော်ရှိမှာတော့ရှင်းပြခဲ့တဲ့လိုမျိုး drawing တွေမှာအမျိုးအစားအမျိုးစုံရှိတယ်เนาะ archie เนี่ยปะทะတယ် architectural drawing นี่ဆိုလို့ရှိရင်ကျွန်တော်ဘာနဲ့တော့လို့ရှိရင် AutoCAD မှာ architectural unit ဆိုတာရှိတယ်เนาะဆိုလို့ကျင်တာ architectural unit ဆိုတာဘာကိုပြောတာဆိုရင်เนาะပြီးလမ်းမောက်ကျွန်တော် fee ရဲ့နောက်ပြီးလို့ရှိရင်freshen เนี่ยตัวละ freshen เนี่ยဆိုတော့အပိုင်းနေနေตัวละအပိုင်းဂိမ်းနေနေตัวละเนาะပြီးလမ်းမအောင်မှာကျွန်တော်ပြောလို့ရှိရင်အပိုင်းနေနေပြတဲ့ဟာမျိုးเนาะ3 and half တို့3 quarter တို့เนาะ3 1 quarter တို့4 point 4 3 by 8တို့เนาะဒါဆိုလို့ရှိရင်4ဘီနဲ့3 by 8 inches ပေါ့เนาะဒီလိုမျိုးကြီးကျွန်တော်ပြောပါလို့ရှိရင်architectural unit ဆိုရင် archie ပုံနေဆွဲမယ်ဆိုရင်အဲ့ဒီ unit တွေကိုချိန်မိထားရမယ်။နောက် save ဆိုလို့ရှိရင်လည်း save drawing ပေါ့။နောက် save drawing တွေဆွဲမယ်။ save drawing တွေဆွဲမယ်ဆိုလို့ရှိရင်လည်းဒီ engineering unit နဲ့သွားမယ်။ဘာ engineering unit လဲဆိုရင်နော်ပြီးလမ်းမရင်နောက်ပြီးလို့ရှိရင်ဒီနော်ပြီးလမ်းမနဲ့ကျွန်တော်သွားမှာနော်ဒါပြီးလမ်းမနဲ့သွားတာပို့ပြီးတော့အဆင်ပြေလိမ့်မယ်နော် mechanical drawing mechanical drawing တွေကတော့ mechanical drawing တွေကပို့ပြီးအသေးစိတ်တယ်ပြီးတော့ mechanical decimal နဲ့သွားမှာနော်ဒီလို unit လေးတွေကိုရွေးချယ်တတ်ဖို့ပါလဲမလို့ဆိုရင်ဒီကိုယ့်ရဲ့ရွေးချယ်တဲ့ခြင်းကလည်းကျွန်တဲ့ drafter တွေနဲ့ဆောက်လို့ရှိရင်ကိုယ့်ရဲ့ advantage တစ်ခုပဲအဲ့ဒါကျွန်တော်ဒီဘက်ကိုပြန်လာအောင်ဒါတော့ drawing unit ဒီကျွန်တော်တတ်မှတ်တဲ့အခါကျရင်ဒီ format menu ထဲမှာကျွန်တော် unit ဆိုပြီးသွားလို့ရတယ်ဒါမှမဟုတ် keyboard ကနေမျိုး un enter ဆိုပြီးခောက်ချလိုက်လေရတယ်เนาะ drawing unit ဒီရှိမယ် drawing limit ဒီရှိမယ်အဲ့တော့ drawing unit ဒီကဟောဒီလိုမျိုးကျွန်တော်သွားမယ်အဲ့တော့သွားတဲ့အခါကျတော့ရှင်အခုကျွန်တော် step 1အနေနဲ့သွားကြည့်အောင် keyboard ကနေမျိုးကျွန်တော် drawing unit dialog box ကြာဖို့အတွက်ဆိုလို့ရှင်ဒီ format ထဲကနေမျိုးဒီစင်unit ကိုသွားမလားဒီစနစ်နဲ့သွားလို့ရတယ်နောက်တစ်ခုကကြတော့ keyboard ကနေပြီးကျွန်တော် un enter ဆိုပြီးနှိပ်လိုက်တော့ရလာတော့ un ဆိုပြီး enter ခောက်ချလိုက်ရင်လည်းဒီ box ကျလာမှာနောက်ကျွန်တော် un ဆိုပြီးခေါ်လိုက်တယ်ဆိုလို့ရှိရင်ပထမဆုံး type က decimal နဲ့ပြတယ် decimal နဲ့ပြတယ်ဆိုတော့သူကသူ့ရဲ့ unit ကဟို decimal ကိုမမသူကဘာနဲ့ပြတော့ဆိုလို့ရှင်ဒီ coordinate ကိုကျွန်တော်ပြောလို့ရှင် decimal unit နဲ့ပြမယ် decimal unit ကိုသူကဘယ်လောက်ဒီ precision ကိုဘယ်လောက်လောက်ဒီစားရင်အခုဆိုရင် decimal 4လုံးဒီကောင်ပြပေးမယ်ပေါ့နော် 4 decimal places ဒီပြပေးမယ်ဒီကောင်ကဘာနဲ့ပြလို့ရှင် decimal နဲ့ပြတာတော့ဘာတွေအတွက်ဆိုကောင်းလို့ဆိုလို့ရှင်ကျွန်တော် mechanical drawing တွေအတွက်ဆိုဒါနဲ့အပူကောင်းတယ်နောက် architectural ကကြတော့သူကဘာနဲ့သွားလို့ရှင် feet ရဲ့ fraction နဲ့ inches feet ဆိုတော့သူကပါလို့ရှင်ပြီးလက်မနဲ့ကျွန်တော်ပြပြီးမယ်ဒါပေမဲ့ဒီကောင်အခုဒီမှာပုံမှာ sample output ပြထားတဲ့အတိုင်းပြီးလက်မနဲ့ကျွန်တော်ပြပြီးတယ်เนาะဒါ polar ဟို absolute เนาะ absolute တို့ relative တို့ဆိုရင်ဒီလိုပုံစံနဲ့ပြတယ်เนาะဟိုပါဆိုလို့ရှင်လည်းဒီเนาะ lunch ကိုကျွန်တော်ဒီလိုပုံစံနဲ့ပြတယ်เนาะဒါကကျွန်တော် lunch type ကိုပြောတယ်အောင်အဲ့တော့ဒီကောင်ကတော့ angle ဆိုတဲ့ကြောင့်ပြီးလက်မဘာညာမလို့เนาะအဲ့တော့ဒီမှာဆိုလို့ရှင် architectural ဆိုလို့ရှင်ကျွန်တော်ဘာတွေအတွက်ထည့်မလို့ဆိုရင် feet ဟန်fraction နဲ့ hs feed p လမ်းမနဲ့ပြမယ်သူ့ကိုပါလို့ဆိုရင်သူကကြတော့အပိုင်းအနေနဲ့ပြပြီးတယ်လိုဝင်တဲ့ခါကျရင်ဒါက archie ဒါက decimal နောက် engineering
engineering ကကြတော့ fee နော်နော် fee lambda ကိုသူကဘာနဲ့ပြတော့ဒီကောင်ကကြတော့ inch ဟိုဘာနဲ့ပြတယ် decimal inches နဲ့ပြတယ် inches ကိုမှ 1.5 ဆိုရင်ဒီကောင်သူပါတင်တပီခွဲပေါ့နော်ဒီကောင်ဆိုလို့ရင်ဟိုမှာ 3.5 ဆိုလို့ရင်3မီခွဲပေါ့နော်အဲ့ဒီကောင်ကကြတော့ဟိုဘာကြတော့ဒီ architectural မှာကြတော့ဒီကောင်ဘာနဲ့ပြတော့ဒီအပိုင်းကိန်းနဲ့ 3.12 လို့ပေါ့နော်ဒီလိုပြတာ 1.12 လို့ဒီမှာကြတော့ဒီကောင်အလိုမဟုတ်ဘူး 1.5 ဆိုပြီးပြတယ်နော်ဒီလိုမျိုးပီလမ်းမအောင်ပါမှာဟိုဒီကောင် decimal ဆိုလို့ရင်ဒီကောင် decimal inches ဒီကောင်ဒီလိုပုံစံနဲ့ပြတယ်เนาะ decimal သူက inches ကိုမှသူက decimal ဒီနဲ့ဒီကောင်တွေအကုန်လုံးပြတယ်เนาะဒီကောင်တွေအကုန်လုံးဒီမှာကြည့်တော့မြင်တယ်เนาะကျွန်တော်ဒီမှာ length တွေကိုကိုဒီကောင်ရဲ့ဟိုဟာတွေကိုကြိုက်တယ်လို့ချိန်ကြီးလို့ရတယ်เนาะ inches မဟုတ်လို့ရင်ကျွန်တော်မီလီမီတာမီတာเนาะဒီကောင်လေးเนาะအကုန်လုံးဒီမှာလာပြီးတော့ချိန်လို့ရတယ် decimal engineering ဆိုလို့ရှင်တမျိုးเนาะအကိတချောရဆိုလို့ရှိရင်ပုံစံတမျိုးဒီလိုမျိုးနေပြပေးပါကျွန်တော်ဒီဘက်ကိုပြန်လာအောင်ဒီ precision တို့အတိုင်းနဲ့ပြမယ်နော် decimal နောက် savia unit savia unit ဆိုတာတော့သူကကျွန်တော်တို့ decimal degree ဆိုရင်ဒါလည်းပြမယ်အခု gradient radian နော် savia unit ဒီလိုပုံစံနေနဲ့ဒါတွေကဒါတွေကတော့အလောက်ကြီးကြီးကျွန်တော်ဟောမှာဖြစ်ပါဘူးအပြည့်အစုံမရှိဘူးကျွန်တော်တို့ decimal decimal degree နဲ့ညီပြပေးလို့ရတာ။နော်ဒါကတော့ precision for angular measurement အတွက် not 0 degree east နော်ဒီလိုပုံစံနဲ့ပြမယ်။တိုင်းနာကြတော့ default setting ကကြတော့ဘယ်အနေနဲ့သွားလို့ဆိုရင် for angular measurement is counter clockwise counter clockwise အတိုင်းကျွန်တော်တိုင်းတယ်။အကယ်လို့အဲ့လိုမှမဟုတ်ဘူးဟိုဟာကျွန်တော် clockwise နဲ့တိုင်းကျင်တယ်ဆိုလို့ရှိရင်ဒီ clockwise တိုင်းမှာလာပြီးတော့ဒီကောင် box ကို tick လုပ်ပေးထားလိုက်မယ်။အမှန်မိလားမသိခေါင်းကကျွန်တော်ဒီပိုလာကိုဒီနေမှာလုပ်တဲ့အချိန်မှာဒီကောင်က east ကနေမျိုးတိုင်းတယ်အဲ့လိုမှမဟုတ်ဘဲနဲ့ base angle ကိုဒီလို east ကနေမဟုတ်ဘဲနဲ့ဒီလို90 degree north ဖြစ်တဲ့ north နေရာတိုင်းနေတာနော်တိုင်းလို့ရတာဒါကအခုကျွန်တော်တို့ဒီ unit un enter ဆိုပြီးခေါက်လွက်တဲ့အချိန်မှာခြိုက်တယ်လို့လာပြင်ထားလို့ရတယ်ဒါပေမဲ့ထုံးစံတိုင်းကတော့ကျွန်တော် east ကနေပဲတိုင်းတာပဲများပါတယ်အဲ့တော့ဒါကြီးကတော့ default အနေနဲ့ဒီတိုင်းပဲ east ပဲထားလိုက်နော်အခုဒီမှာကျွန်တော်တို့ဒီlunch day bari ya raw jano architectural to engineering to decimal raw loin lo thoru di ma la bi yo pyaung bi ba ma naw naw takha jan jano limit drawing limit ko naw lesson de ku ma pyaw wa le ma